လက်ရှိစိုင်ခွဲနှစ်ခုကိုစာရင်းချုပ်မှာဖြစ်တယ်ဒါဆိုရင် file ထဲကနေပြီးတော့မှ open နဲ့ဖွင့်မယ်အဲ့ဒီစိုင်ခွဲနှစ်ခုကိုဖွင့်မယ်ဒါဆို short 1နဲ့ short 2ဆရာမ file နှစ် file ပြင်ထားတယ်ဒါဆိုလို့ရှိရင် short 1 file ဖွင့်မယ်ဒါဒီ short 1ဒီမှာ title bar မှာကြည့်လို့ရတယ်နော် short 1 file ထဲကနေပြီးတော့မှ open နဲ့ဒါ short 2ဒါဆိုရင်ဒီမှာ title bar မှာကြည့်လိုက်ဒါ short 2ပြီးသွားရင် file အသစ်ထဲမှာသွားပြီးတော့မှစာရင်းချုပ်မှာဖြစ်တဲ့အတွက် new တစ်ခုယူလိုက်မယ် blank တစ်ခုယူလိုက်မယ်ဒါဆိုရင် file က3 file ပွင့်နေတယ် file 3 file ပွင့်ကြဘယ်လိုသိရလဲဆိုရင်အောက်မှာ click နှိပ်လိုက်ဒါဆိုဒီမှာ short 1 short 2 book 1ဆိုပြီးတော့မှဒါ3 file ပြထားပြီမယ်ဆရာမတို့က file 3 file စလုံးကိုကြည့်လို့ရမှအသင့်ပြင်မယ်အဲ့တော့မှသူကစာရင်းချုပ်လို့ရမှာကိုအဲ့တော့အခုလက်ရှိက file 3 file တော့ပွင့်နေပါရဲ့ဒါပေမဲ့သူက file တွေထပ်နေတာဖြစ်လို့ဒီ file တွေကိုမလုပ်လို့မရဘူးလဲဆိုရင်ပြိုင်တူကြည့်လို့မရနေဖြစ်နေတယ်ဒါဆိုရင်ဆရာမတို့ကဒီ file 3 file ပြိုင်တူကြည့်မယ်ပြိုင်တူကြည့်မယ်ဆိုရင် view tab ကိုနှိပ်မယ် view tab ထဲမှာရှိတဲ့ arrange all ကိုနှိပ်မယ် arrange all ကိုနှိပ်ပြီးသွားရင်ဘယ်လိုပုံစံမျိုးအနေနဲ့ကြည့်ချင်တာလဲဆိုတာကိုရွေးချယ်ပေးရမယ်ကိုယ့်ရဲ့စာရင်းပေါ်မူတည်တယ်ပေါ့ကိုယ့်ရဲ့စာရင်းက down လိုက်ထည့်ထားတာများတယ်ဆို vertical ပေါ့အလျားလိုက်ထည့်ထားတာများတယ်ဆို horizontal ပေါ့ဒါမှမဟုတ်ခဲ့ဘူးဆိုလို့ရှိရင်လည်းတိုင်းဒါမှမဟုတ် cascade ကြိုက်တဲ့ပုံစံမျိုးနဲ့ကြည့်ရတယ်လက်ရှိကတော့ဆရာမရဲ့စာရင်းတွေက down လိုက်ထည့်ထားတာများတဲ့အတွက်ဆရာမကအခုလက်ရှိ vertical ရွေးလိုက်မယ်ဒါဆိုရင် vertical ရွေးလိုက်မယ် okay နှိပ်လိုက်မယ်ဒါဆိုဒီမှာ file 3 file သူပြပေးလိမ့်မယ်ဒါက book 1ဒါစာရင်းချုပ်မဲ့ file ဒါက short 2 file ဒါ short 1 file ရမလားဒါဆို file အားလုံးတွေ့ရပြီ file အားလုံးတွေ့ရပြီဆိုလို့ရှိရင်ဆရာမတို့စပြီးတော့မှစာရင်းစချုပ်တော့မယ်တခုသတိထားပြရမှာရှိတယ် arrange တူရမယ် arrange တူရမယ်ဆိုတာလေးထားပါတော့ဆရာမတို့ရဲ့ဆိုင်မှာက mouse ရဲ့ keyboard ရဲ့ monitor ရဲ့3ခုရောင်းတယ်ဆိုင်ခွဲဖြစ်တဲ့အတွက်ဒီဆိုင်မှာ3မျိုးရောက်ရင်နောက်တစ်ဆိုင်မှာလည်းဒီ3မျိုးပဲရောက်မှာပဲဘာဖြစ်လို့လဲဆိုတော့ကိုယ်ဆိုင်ပဲနှစ်ဆိုင်လုံးကကိုယ်ဆိုင်ပဲလေကိုယ်ဆိုင်ပဲဖြစ်တဲ့ကြောင့်မလို့ဒီဘက်မှာ3မျိုးရရင်ဟိုဘက်မှာလည်း3မျိုးရတယ်အဲ့ဒါကြောင့်မို့လို့စရင်ချုပ်တဲ့အခါကျရင် arrangement တူရမယ်ဒီဘက်မှာ keyboard mouse monitor ဆိုဟိုဘက်ဆိုင်ကလည်း keyboard mouse monitor အတိုင်းပဲစရင်ချုပ်ပေးရမယ်ရောင်းအားတော့မတူဘူးပေါ့ကွယ်ရောင်းအားကတော့မတူဘူးကိုရောင်းအားကိုထက်ဒါပေမဲ့စရင်ချုပ်တဲ့အခါကျလို့ရှိရင်ပစ္စည်းတွေကိုအစင်လိုက်တိုင်းထည့်တဲ့အခါကျရင်အဲ့လိုမျိုးအစင်လိုက်အစင်တူတူထည့်ပေးရမှာပေါ့ဆိုလိုတဲ့အဓိပ္ပာယ်ကဒီလိုမျိုး arrangement တူတူထည့်ပေးရမှာပေါ့နော်မရောင်းရဘူးဆိုလို့ရှိရင်လည်း0ထည့်ပေးရမယ်မရောင်းရလို့ဒီ items ကိုဖြုတ်ထားမယ်ဆိုပြီးတော့မှအဲ့လိုမရအောင်ဒီ items ကိုထည့်ရမယ်မရောင်းရလဲအဲ့ဒီနေရာမှာ0ထည့်မယ်ပေါ့နော်အဲ့လိုပုံစံမျိုး arrangement လေးပြီးတော့တူရမယ်ဒါဆိုဆရာမတို့ကအဖြေထားမယ့်နေရာမှာ cell ကွက်ချမယ်ဒါဆိုဒီနေရာမှာ cell ကွက်ချမယ်ပြီးသွားပြီဆိုလို့ရှိရင် data tab ကိုနှိပ်မယ် data text ထဲမှာရှိတဲ့ data tools ကိုနှိပ်မယ်သူကလေခုလက်ရှိ file ကချုပ်ထားတာဖြစ်တဲ့အတွက် data tools ဆိုပြီးတော့မှသူက tools လေးတွေပေါင်းထားပေးတာအမှန်တကယ် range အပြည့်ဆိုလို့ရှိရင်တော့ data tools လို့မပေါ်နေဘူးသူ့ထဲမှာရှိတဲ့ icons လေးတွေက auto ပေါ်နေလိမ့်မယ်ကြည့်တာနဲ့တွေ့ရတယ်အခုလက်ရှိကကြတော့တိတိဖြစ်နေတယ်လေတို့တွေကချုပ်ထားတာကိုချုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ तू က data trip ဆိုပြီးတော့မှအဲ့ဒီထဲမှာသွားပြီးတော့မှချုပ်ထားပေးတာဖြစ်တယ်ပေါ့နော်အဲ့ဒီထဲမှာဆရာမတို့ဘာကိုရွေးမလဲဆို consolidate ကိုရွေးမယ်အဲ့ဆို consolidate ကလေးနှိပ်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ box ကြလာမယ် function နေရာမှာကိုအသုံးပြုမဲ့ function ရွေးပေးရမယ်ဆိုင်ခွဲစရင်ချုပ်တယ်ဆိုတဲ့နောက်တော့သူကတော့ပေါင်းမှာပဲဟုတ်တယ်ဟုတ်လားဒီဆိုင်မှာ mouse pad နှစ်ခုရောင်းလိုက်ရလဲဟိုဘက်ဆိုင်မှာရော mouse pad နှစ်ခုရောင်းလိုက်ရတယ်ဒါဆိုစုစုပေါင်း total ဒီနေ့ mouse pad နှစ်ခုရောင်းလိုက်ရပါတယ်လေဆိုပြီးတော့မှသူတွေကစရင်ချုပ်တာဖြစ်တဲ့အတွက်ဒါပုံမှန်ဆိုလို့ရှိရင်တော့စမ်းမဲ့တုံးနေပေါ့နော်ဒါပေမဲ့သူကစမ်းမတုံးချင်ဘူးတခါတလေကြာရင် count ရေးတွက်တာမျိုးတုံးချင်တယ်တခါတလေကြာရင်ပြန်မျှချင်းရှာချင်တယ် average ရှာချင်တယ်သို့မဟုတ်အကြီးဆုံးရှာချင်တယ် maximum အငယ်ဆုံးရှာချင်တယ် minimum အစရှိတဲ့ဖြင့်ကိုအသုံးပြုမဲ့ function ကိုရွေးချယ်ပေးရမှာဖြစ်တယ်လက်ရှိကတော့ဆရာမ sum နဲ့ပဲချုပ်လိုက်မယ်နော်ပေါင်းလိုက်မယ်ပေါ့နော်ဟိုဘက်ဒီဘက်ပေါင်းလိုက်မယ်ပေါ့ဒါဆို sum ကိုရွေးမယ် reference အကွက်မှာ click နှိပ်မယ်ဒါဆို reference အကွက်မှာ click နှိပ်လို့ cursor လေးရောက်သွားပြီဆိုရင်စရင်း selection မှတ်မယ်စ
စာရင်း selection မှတ်တဲ့အခါမှာပုံလို့မရဘူးဒိုလို့မရဘူး quantity တူမှရမယ်။ဟုတ်ဆရာမ name ကနေစပြီး selection မှတ်မယ် price quantity amount ဒါဆိုဒီရှိမှတ်မယ်။နောက်ကြ selection မှတ်ထားတဲ့အတိုင်းအတာထိပဲအကျိုးသက်ရောက်မှုရှိရနော်။ပြီးသွားရင် add ကိုနှိပ်မယ်။အဲ့ဒီစာရင်းတွေဒီ all reference အကွက်ထဲရောက်သွားမယ်။ all reference အကွက်ထဲရောက်သွားပြီးဆိုရင်နောက်ထပ်တစ်ခုကိုစာရင်းမှတ်မယ်။ဒါဆိုရင်ဒါ name ရယ် price ရယ် quantity ရယ် amount ရယ်ဒီမှာ column လေးခု selection မှတ်မယ်ပြီးသွားရင် add ကိုထပ်နှိပ်မယ်။ဒါဆရာမတို့မှာ shock နှစ်ခုပဲရှိတာဖြစ်လို့နှစ်ခုပဲ selection မှတ်ထားတာ။သုံးခုရှိတယ်ဆိုလဲ add ကိုနှိပ်ပြီးတော့သုံးခုတစ်ခါထပ်မှတ်။လေးခုရှိတယ်ဆိုလဲ add ကိုနှိပ်ပြီးလေးခုထပ်မှတ်။အဲ့လိုမျိုးအနေနဲ့သွားမယ်ပေါ့နော်။စိုင်ခွဲဘလောက်ရှိချုပ်တဲ့ပုံစံကတော့တူတူပဲ။အဲ့ဒါပြီးသွားရင်ဆရာမတို့ဒီနေရာမှာ top row အပေါ်ဆုံး row ကိုလိုချင်တယ်လို့ပြောတာ။ပေါ်ဆုံး row ကဘာဖြစ်မလဲ name တို့ price တို့ quantity တို့ amount တို့အဲ့ဒီခေါင်းစဉ်လေးတွေလိုချင်တာဖြစ်တဲ့အတွက် check လုပ်ပေးရမယ်။ left column ဘယ်ဘက် column ကိုလိုချင်လားတဲ့ဘယ်ဘက် column ဆိုတော့ဘာဖြစ်မှာလဲ mouse တို့ keyboard တို့ monitor printer တို့ဖြစ်မှာပေါ့နော်ဟုတ်တယ်အဲ့ဒီစာရင်းလေးဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကို click နှိပ်ပြလိုက်မယ်ဒါဆိုရင်မူလစာရင်းတွေဖြစ်တဲ့ source data တွေနဲ့ link ချိတ်ထားခြင်းလားတဲ့ဒါဆိုကျွန်တော်တို့ source data နဲ့ link ချိတ်မယ်အဲ့တော့မှသူကပြန်ပြီးကြည့်လို့ရမှာလေအဲ့ဒါကြောင့်မို့လို့ link ချိတ်မယ်မူလစာရင်းတွေနဲ့ link ချိတ်မယ်ပြီးသွားရင် okay နှိပ်လိုက်ဒါဆိုစာရင်းချုပ်ပြီးသားတစ်ခါတည်းကြာလာလိမ့်မယ်ဒါဆိုလို့ရှိရင်ဒီမှာကြည့်အောင် mouse ဒီစုစုပေါင်းဒီလောက်ရောင်းလိုက်ရတယ် quantity ကဒီလောက် amount ကဒီလောက်တစ်ခါတည်းစာရင်းချုပ်ထားပြီးသားဒါဆိုလို့ရှိရင်ဆရာမတို့ကဒါ number 1 view နဲ့ကြည့်တာဖြစ်လို့ဒီလိုပုံစံဖြစ်နေတာဟုတ်ပြီ mouse ကစုစုပေါင်း106ခုရောင်းလိုက်ရတယ်ဆိုတာတော့သိသွားပြီ short 1မှာဘယ်နှခုရောင်းလို့ short 2မှာဘယ်နှခုရောင်းလို့ तू က106ခုဖြစ်တာလဲ तू ကသိချင်တယ်ဒါဆိုရင် view number 2ကိုနှိပ်လိုက်ဒါဆိုဒီမှာပြမယ် तू က short 1မှာဒီလောက်ရောင်းလိုက်ရတယ် short 2မှာကတော့ဒီလောက်ရောင်းလိုက်ရတယ်ဒါကြောင့်စုစုပေါင်းဒီလောက်ဖြစ်တယ်ပြီးသွားရင်နောက်တစ်ခု keyboard short 1ကဒီလောက်ရောင်းလိုက်ရတယ် short 2ကဒီလောက်ရောင်းလိုက်ရတယ်ဒါကြောင့် keyboard စုစုပေါင်းဒီလောက်ရှိတယ်အစရှိတဲ့ဖြစ်သူကငကို source data တွေနဲ့ link ချိတ်ထားတာဖြစ်တဲ့အတွက် short 1တွေ short 2တွေကိုငကိုမူလစရင်ပြန်ကြည့်စရာမလိုဘဲနဲ့သူ့ထဲမှာပဲ link ချိတ်ထားတာဖြစ်တဲ့အတွက်တစ်ခေါက်တည်းသူကပြန်ကြည့်လို့ရတယ်ဒါဆို view နှစ်ခုနဲ့ဒါကအပြီးတစ်ခါတည်းချုပ်ထားပေးတာဒါကတော့ short 1 short 2နဲ့ပြန်ခွဲပြီးတော့မှပြန်ကြည့်တာကိုဘယ်လိုပုံစံကြည့်ချင်လဲအဆင်ပြေတဲ့ပုံစံမျိုးနဲ့ဒါကြည့်လို့ရတယ်ပေါ့နော်ဒါဆိုဒီလောက်ရလားဟုတ်ရပါတယ်